ကြည့်ရောခဏလောက်လာခဲ့ပါအောင်မောင်လေးဟုတ်ဟုတ်ညမောင်လေးကဲရော့ဒါမင်းအတွက်မင်းရဲ့မမမှုတွေပဲအမြဲတမ်းဝယ်ပေးနေတော့မမမှုလည်းအားနာလို့အားဒီတခါမင်းအတွက်ဝယ်ထားတာအော်ဟုတ်မမမှုအားနာကြရမှာရဲ့ဟုတ်ရပါတယ်ကဲရော့ယူ ကျွန်တော်မနက်ကနေတတိလက်လွတ်ဖြစ်သွားနေမယ်။ဟိုနောက်တစ်ခါမဖြစ်သေးရပါဘူးမ။ဟုတ်ဟုတ်ကျွန်တော်မနက်ကနေတတိလက်လွတ်ဖြစ်သွားနေမယ်။ဟိုနောက်တစ်ခါမဖြစ်သေးရပါဘူးမ။ဟုတ်ဟုတ်ကျေးဇူးပါတော့မ။အေးပါအေးပါ။အာအေးအောက်ကြီး ဘလို့ပြင်နေရလဲမင်းကဘလို့ပြလို့ဘုံသားရောက်လာတော့အမေမင်းကငါတို့အိမ်ထွက်လာလေတခွေးနဲ့ငါတက်ပြချီးပါခြင်းနေပုံစံနဲ့ဟဟဟဲ့ဖယ်စမ်းမကွာရအောင်ငါသွားကြရရှိသေးလို့ခဏနေပါဦးမင်းကလဲဟုတ်မင်းမသိဘူးငါစုံစမ်းကြရရှိသေးလို့ကွာအမေသူကြည့်တော့ရှားလို့ဟုံးလို့လို့ပါလို့နဲ့ဟုတ်အေးပါအေးပါမင်းတို့ကအချိန်တန်သေးရင်တော့လေဝမ်းအောင်လောင်လောင်းဖို့ကွာတိလား မမနောက်နောက်အေးလေးတောက်ပါပဲနွေလေးကောင်းနေအောင်မှာစားဖက်တာမောနေတော့ပေါ့ရဟုတ်ဘာမှမပူတာပါဘုမ့်မလေးခလေးတရာခီးထွက်ရမယ်ဟိုနေဘက်ကိုနှက်ရက်လောက်ပဲဟိုရုံးကခိုင်းနေလုံးနဲ့နေဘက်ကိုရှင်းရင်းတောက်လို့ရမှာမလို့အားကြီးလက်ခံမိပြီမလား ဟုတ်မမမတောင်းမလိုက်လောက်ဆိုတော့လေဘယ်လိုလုပ်တာလို့ရမလဲကိုလို့ကိုပဲကြိုးစားစဆရာဂရုစိုက်ပွဲမမမှားမှာပေါ့ဟုတ်တဒါကလေမမကိုတိောက်တည်းထားပြီးသွားဖို့စိတ်မချပါဘူးเนาะသွားတာသွားရမှာ
လေအေးညီအပေါ်တွေမပြောစမ်းပါနဲ့ရန်ကုန်မှာရှိတော့ညီငါနာမတစ်ချိန်လုံးနေနိုင်လို့လားကို့အလုံးနဲ့ကို့ရှုပ်ပြီးပြီးတော့ခမာမှာချွေမာလေအဲ့လိုမပြောပါနဲ့တဒါအခုစူးစမ်းနေရတယ်ကောင်းပါလေမမနဲ့တဒါနှစ်ယောက်တည်းအတွက်တဒါမှာတန်ဟောစင်တွေ့ကြဆိုလို့မမတယောက်ပဲရှိတာတခြားဘယ်သူရှိသေးလို့လားအေးပေါ့အခုတော့ဟုတ်တာပေါ့နောက်ချိန်ကြရင်တော့ပြောတတ်ဘူးလေဟုတ်မမဟိုတတာအခုခီးသွားမယ်ဆိုတာလေလိုက်ရထူနေဟမ်ဟဲ့လိုက်ရထူနေဟိုဟုတ်တယ်မမဟိုမဟုတ်ဘူးဟိုတတာဘာရှိလို့မဟုတ်ဘူးနော်ရုံးကတတာဟောကိုသွားဖို့သွားရမယ်ဆိုပြီးပြောတာမမရဲ့တကယ်လို့တတာကမသွားဘဲနဲ့လိုက်ရထူကအဲ့ဒီကိုသွားမယ်ဆိုလို့ရှိရင်လေတတာကလည်းညောင်းမှတင်လာတော့စုကြောက်ကိုလည်းဆုံးဆုံးလိုက်ရမှာမမဟိုအဆောင်ကတတာဘာရှိလို့မဟုတ်ဘူးအဲ့ဒီနဲ့အကြောင်းကိုတက်လာဘာလို့အဆောင်ရှင်းပြနေရတော့ငါလိုက်ရထူနေလားလို့ပဲမေးတာလေညက်ဘာဖြစ်နေရတော့အလုပ်ကိစ္စပဲအေးသွားပေါ့မမမမတကယ်ခွင့်ပြုရလားမမပြုံးရန်ဒီတော့ပြောနေလားဟုတ်ကဲ့မပြောပါဘူးမမလည်းပြောစရာလားအလုပ်ကိစ္စသွားရဟာမမအေးရေးရေးတာတာတင်းတင်းလေးရက်တာတာမလီငါလာဖားကြီးတောက်ပါညီးတဲ့တောက်အားရှိအောင်တောက်ဒီကပြီးသွားမှာဆိုတော့ဟုတ်ပြီလားငါတို့ကလေတားလေချူရဲရက်လက်ရှိရဲညက်လက်ကောင်တောက်ကြီးတောက်နော်ဟောက်ညက်ညက်တည်းစဉ်းစားရတာဆိုတော့လေမဟုတ်ပါဘူးမမလည်းမမမစားရကြီးဆိုင်နော်မမမာမာဟိုရကျမကြီးလက်ကြီးဆိုင်နော်ဟောက်လုပ်တည်ရတဲ့ဖိလုပ်နေတဲ့ဟောက်ဟုတ်ညက်စစအိမ်နော်ဟောက်ကောင်းတော်ကောင်းတော်ကတော့ကောင်းမအရင်ပြေကဖျားငါးစုကဥတည်ထား၍ရူသေးစွာဖြင့်လက်အုပ်ချီ၍ရှိကိုပါ၏အောင်သူစံမန်တိုင်ဝင်ထင်ကျော်တောင်းစောင့်ကြည့်ပြီးလူထွေမှုကြုံဝင်တဲ့ဗက်မလျှောက်ခေါင်ပုံးကြီးထိရွှေနံမိုင်းတားစရာစွာမတို့မှတရားတော်ဘာလူမျိုးသားတို့ကြော်ရံနေနေစောင်းရခွင့်မငင်းမဆန်မခံမဝင်လွန်ကြောက်ရွံ့တပြီလုံးလေယုံတန်းကအိုးအောင်စီတော်အိုးအောင်စီတော်အိုးအောင်စီတော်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 အိုးအောင်သူစံမတဲ့ဝတ်တကြောင်ဆောင်းလီဘူးလူတွေမျိုးကြုံတဲ့ဗက်မရှောင်းခေါင်းပုံးကြီးတိကျနာမိုင်းတရာသောငါတို့ကတရားတော်လူမျိုးသားလို့ကြော်ရံနေနေစွန့်ရခွင့်မငင်းမဆန်မခံမဝင်လုံးကြောင်ရွံ့ဒီပြည်လုံးလက်ယုံတွန့်ကောင်းအောင်စီတော်အုပ်အောင်စီတော်အုပ်အောင်စီတော်အုပ်အောင်စီတော်စုမဲတော်မှာပဲလေသူများပြလို့တမီးအမေတို့ကိုပေးနိုင်တာလေအခုအဲ့ပစ္စံတွေကိုအဲ့လိုမျိုးလုပ်လိုက်တော့တမီးဘလို့လုပ်ပြီးတော့ထချနိုင်တော့မှလဲမသိဘူးအေးငါလည်းပဲတားနေတာပဲငါတားနေတဲ့ကြားတွေကညီအဖေကမိုးလာပြီးပြီဆိုရင်ဘလို့တားလို့မအောင်မရတာလေမင်းတိတ်တာတိတ်လိုက်ချင်တော့ဘာလို့အဲ့လိုမျိုးကြီးလုပ်နေကြလဲမင်းအဆန်ရှာတာဘလို့ပင်မနဲ့မတ်လဲအမေတို့မိဘကိုမညာကြအောင်ကြည်လားတမီးရလည်းလေတမီးတယောက်တည်းရှာနေရလည်းမဟုတ်ပါဘူးအမေလည်းပဲရှာနေတာပဲလေတမီးအဖေသားအဲ့ဒီလိုမျိုးပဲအရက်တောင်နေအောင်မဆိုရင်လေဘာပစ္စည်းမှကိုဖတ်တင်မှအောင်မဟုတ်တာဖတ်တင်နံတင်တော့အရေးမကြီးဘူးလေကိုအဲ့ဒီစံကြီးကိုဘလုံးမနိုင်လို့ရှင်အမေတို့ပဲဒုက္ခရောက်မှာအမေရဲ့အမေကလည်းအရင်အော်ရတယ်ကြည်လားဘလုံးအဖေကိုမတားလည်းအမေရဲ့โอ้ปะต้าน่ะหมอบูลีตะมี้เนี่ยต้านี่ล่ะเว้ยต้านี่เนี่ยจ้าเดียวต้าไม่ย่าล่ะดิตะมี้เนี่ยตะมี้เว้ยตั๋วต้ามั้ยอะล่ะซูไอ้ตะสันนี่ตะมี้เว้ยช่าอะล่ะตะมี้เว้ยย่าตั๋วต้ามั้ยต้าเอต้าจริงแล้วต้าไม่ต้าจริงแล้วนี่တော့งานี่หน้าเดียวยีนี่ล่ะเว้ยโหเว้ยเข้ามาตั๋วพี่โดษแต่แม้ตั๋วซ่อတော့แม่
ไล่ทุนเนี่ยขี้ตัวมาสู้รออ๋อจุนฮิจุนมาประมาณนั้นดิจุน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  Chưa mà chị.